ကဒီနေ့ညမှာကျွန်တော်အလွန်ထူးဆန်းတဲ့ငွေစမ်းပွင့်တဲ့အစီအရင်လေးတစ်ခုအကြောင်းကိုပြောပြပေးမှာဖြစ်ပါတယ်နော်ငွေကြီးလက်လာမနဲ့ပတ်သက်ရင်သူမတူအောင်စမ်းပွင့်မှုငွေနဲ့ပတ်သက်တဲ့ကံအခွင့်အလမ်းတွေထူးခြားရှိဖို့လို့ဆိုပြီးတော့အလွန်အစွမ်းထက်တဲ့ကိုတွေ့အစီအရင်အကြောင်းလေးဒီနေ့ညပြောပြပေးမှာနော်ကဲမိတ်ဆွေများကျွန်တော်ဒီမှာစောင့်မျှကြည့်ရှုနေရမိတ်ဆွေများယခုပြပြမယ်အစီရင်ကိုဆောင်ရွက်ခြင်းအပြင်ငွေစမ်းပွင့်လို့ငွေရင်းဝိုင်းဝိုင်းလေကြတဲ့ခုနှစ်အတိုင်းများဖြစ်ကြပါစီလို့နော်ဒီအစီရင်ဟာကျွန်တော်ကိုယ်တိုင်စီရင်ပါတယ်အလွန်စွမ်းပါတယ်ကျွန်တော်နားမှာနော်အခက်အခဲတွေပြည်လည်နိုင်ဖို့လို့အတွက်နော်ငွေကြီးပြည်လည်နိုင်ဖို့အတွက်အထောက်အပံ့တွေကောင်းကောင်းရပါတယ်နော်ကောင်းကောင်းရပါတယ်နော်အကျွေးကြည်ကျင်တယ်ဆိုရင်အဲ့ဒီအစီရင်လုပ်ကြည့်ပါကျွေးကြည့်ပါတယ်ငွေကြီးနဲ့လက်ပိန်နေလားအိုက်စီရင်လုပ်ကြည့်ပါလက်ပွင့်လာမယ်ငွေတွေကိုစီကိုရောက်လာမယ်ပေါ့နော်အထည်ရောင်းနေဆိုရင်အိုက်စီရင်လုပ်ကြည့်ပါအထည်တွေရောင်းထွက်ပြီးငွေတွေကိုစီရောက်လာလိမ့်မယ်နော်ဘေးရင်ဟောတဲ့အိုက်စီရင်လုပ်ကြည့်ပါကိုစီမှာပြည့်သက်တွေစီကားပြီးငွေရဲ့ကိုးနားမှာဝိုင်းဝိုင်းလည်လာလိမ့်မယ်နော်အဲ့တော့ကျွန်တော်တို့လူတွေမှာစမ်းပွင့်ဟာအိုက်မင်းသားစမ်းသိပ်ပွင့်လာမယ်ဆိုတော့မင်းသားကဝိုင်းဝိုင်းလည်နေရပဲနော်အနေတို့စမ်းပွင့်နေဆိုနေတို့မှာဝိုင်းဝိုင်းလည်နေရပေါ့နော်နေတို့မှာဝိုင်းဝိုင်းလည်နေတာပေါ့အဲ့လိုနောက်တစ်ခါစမ်းပွင့်နေဆိုတော့လူချစ်လူခင်တွေများတော့လူတွေဝိုင်းအောင်လာတာပေါ့နော်အဲ့ဒါကိုလည်းပဲကျွန်တော်တို့ကစမ်းပွင့်နေအစီရင်တွေလုပ်တာရှိတယ်။အာမျက်နှာပွင့်လက်ပွင့်နော်ဈေးခေါ်စီတော်ကြီးဆိုရင်မျက်နှာပန်းပွင့်နေစမ်းပွင့်နေအဲ့ဒါပေါ့နော်အခုကတော့ကျွန်တော်ကငွေစမ်းပွင့်မှုအကြောင်းပြောပြမှာငွေစမ်းပွင့်အကြောင်းပြောပြမှာအဓိပ္ပာယ်ရှိတယ်တကယ်လို့ရင်တကယ်ကျိုးထူးတယ်လူတွေမှာတနက်ခါဘကွက်ကြလေးမိမ့်မပြိုလေးလူလိုက်ရင်အဲ့ဒီတနက်ခါဘကွက်ကြလေးနဲ့မိမ့်မပြိုလေးကိုလူတွေကเออตะนักคาลีเนี่ยတော့ချစ်စရာလေးเนาะဆိုပြီးတော့စမ်းပွင့်မသွားဘူးလားစမ်းပွင့်သွားတယ်ตะนักคาဟာမျက်နှာပန်းလှစီတယ်စမ်းပွင့်တယ်ဒါကြောင့်မို့မြမရိုးရအစီအစဉ်မှာตะนักคาပါတယ်ตะนักคาเนี่ยပတ်သက်တဲ့ဂံမီရအကြောင်းပြောမယ်ဆိုရင်လည်းအများကြီးပဲခလေးတွေငငယ်တုံးอ่ะဆိုရင်အာခလေးတွေကိုမှရေမိုးချိုးပြီးရင်ခြီးပွတ်ခြီးပြီးသွားရင်ตะนักคาလေးလူပင်းနေတယ်အဲ့ตะนักคาလေးပကြက်နဲ့ခွန်မိလိုက်ရင်ခလေးတွေကျန်းမာရေးအတွက်အထောက်ပံ့ဖြစ်တယ်ဆိုကြနာတနခါနဲ့ပတ်သက်နတ်ကြီးတယ်တနခါပင်ကတမန်မဟုတ်ဘူးအဲနတ်ဆောင်းလျှောက်တယ်ပေါ့နော်နတ်ရှိတယ်ကြီးပရောင်ပရီတို့ခုနပြပြပရီတို့မှားခြင်း39 9545 9334ကိုတယ်လီဖုန်းဆက်သွယ်ပြီးတော့မှားကြပါလို့နော်တောက်ကြရင်ယူတော့ရပါတယ်ဟောခုနှစ်နေပိုင်းအတိအကျနဲ့လှမ်းဖုန်းဆက်ရင်တော့အိမ်တော်ရင်ကန်ကောင်းမကောင်းစစ်ပေးပါရယ်နော်ကဲအဲ့တော့တနခါလေးလူလိုက်ရင်ထိုင်းရကြည့်နေပါလေကျေးဇူးပါလို့ထိုင်းရလူလည်းငွေစမ်းပွင့်ပါလေတနခါလေးလူလိုက်ရင်စမ်းပွင့်သွားတယ်ပေါ့အဲဒါကြောင့်မလို့မြမရိုးရတနခါဟာမျက်နှာပေါ်မှာတနခါဘဝခေးကွက်လိုက်တာနဲ့စမ်းပွင့်သွားတယ်မိန်းကလေးတွေအဲ့လိုပဲမိမပြူလေးတယောက်ကမျက်နှာပေါ်မှာတနခါဘဝခေးကွက်လိုက်ရင်အဲ့မိမပြူလေးကိုချစ်ခင်ကြတဲ့သူမေတ္တာရှိရလူတွေကရောနှောပြီးတော့အနီးနားမှာနော်ရောနှောပြီးတော့အနီးနားမှာအဲဝိုင်းခွဲလာတယ်သူစမ်းပွင့်လာတော့အုံးလာတယ်ပေါ့နော်အုံးလာမေတ္တာရှိရသူတွေအုံးလာတယ်အဲ့တော့ငွေကြီးမှာငွေမှာနော်နော်ငွေကြီးမှာငွေစမ်းပွင့်သွားပြီဆိုရင်ကိုငွေလေးကစမ်းပွင့်နေအဲကိုနားမှာငွေတွေအများကြီးရောက်လာတာပေါ့အဲ့တော့ဗျာထင်းထင်းရှားရှားဥပမာပြမယ်ဆိုရင်အဲ့နော်ထင်းထင်းရှားရှားဥပမာပြမယ်ဆိုရင်ကိုမှာအလွန်ချောမောလှပတဲ့သမီးပြိုလေးရှိရဆိုရင်အဲ့သမီးလေးစမ်းပွင့်နေရတဲ့နေ့ကိုနော်ရောက်ကမတော်ချင်ညာလို့ဝိုင်းဝိုင်းလည်နေမဲ့သူတွေအများကြီးရှိတာပေါ့အဲ့ဒါစမ်းပွင့်ချင်းညာဝိုင်းဝိုင်းလည်တာပဲအဲ့တော့ကို့မှာငွေလေးကစမ်းပွင့်နေတယ်ဆိုရင်ကို့ငွေလေးနဲ့ကို့စီရောက်ချင်လာတဲ့ငွေတွေကဝိုင်းဝိုင်းလည်လာတာပေါ့ရောက်လာတာပေါ့နော်ပြန်ပြောပြမယ်လူမှာစမ်းပွင့်ရင်လူတွေဝိုင်းဝိုင်းလည်တယ်ငွေကစမ်းပွင့်ရင်ငွေတွေဝိုင်းဝိုင်းလည်တယ်ကို့မှာချောမောလှပတဲ့နော်တနက်ခါဘကွက်ကြလေးကွက်ထားတဲ့သမီးပြိုလေးရှိရင်ကို့ရောက်ကမတော်ချင်တဲ့ကောင်တွေဝိုင်းဝိုင်းလည်နေမယ်ဒါနဲ့ဝိုင်းဝိုင်းလည်နေမယ်အဲ့လိုပဲကို့မှာငွေကြီးကငွေလေးတရွက်ကနော်ငွေလေးတရွက်ကစမ်းပွင့်နေမယ်ဆိုရင်ငွေလာချင်းတွေလေဝိုင်းဝိုင်းနေလဲနေမယ်ကိုကထိုင်းနေတဲ့ငွေတွေကကို့စီကိုရောက်လာနေမယ်နော်အဲ့တော့အခုအစီအစဉ်ကတော့ငွေစမ်းပွင့်တဲ့အစီအစဉ်လေးပါအဲ့တော့ဘာလို့လဲဆိုတာနံပါတ်1က1000နံဖြစ်စီ9000နံဖြစ်စီ1000နံဖြစ်စီပတ်စံအသစ်လက်လက်ခရီးတရွက်လို့မယ်နော်ပတ်စံအသစ်ကလေးပေါ့နော်ပတ်စံအသစ်လက်လက်ခရီးတရွက်လို့မယ်အဲ့ဒီပတ်စံအသစ်လက်လက်ခရီးကိုလာဇန်တရနေ့ဒုမဟုတ်တနင်္လာနေ့ကြရင်အဲတနခါသွေးပြီးတော့ပတ်စံကိုတနခါလူပေးမှာသူများကိုပြောပြရင်တော့
ရည်စရာကြီးပေါ့ဗျာဟာခမင်းကပတ်စံတနခါလူတာအဲ့ဒါကိုရည်ရည်ကြီးလာပေါ့အစီရင်ပါလွန်ဆွမ်းတဲ့အစီရင်တနခါသွေးမယ်တနခါသွေးလည်းပြီးသွားရင်အဲ့တနခါကိုသွေးနေတဲ့အချိန်မှာမေတ္တာသို့ယွတ်မယ်နော်မေတ္တာသို့ယွတ်ပြီးတနခါသွေးမယ်အဲ့မေတ္တာသို့ယွတ်ပြီးတနခါသွေးလို့ရတဲ့တနခါကိုပြီးရင်ပတ်စံကိုလက်ညှိုးနဲ့တို့ပြီးတော့ဒီလိုဘကွက်ကွက်တို့လူးမယ်နော်တနခါကိုကောမယ်လူးမယ်ဒီဘက်တစ်ဖက်လူးမယ်ပြီးရင်ဒီဘက်တစ်ဖက်လူးမယ်ပတ်စံနှစ်ဖက်လုံးလူးမှာဟိုဘက်ဒီဘက်ဘယ်အချိန်မှလူးမလဲလာဇန်မြမလာဇန်တရက်နေ့အဲ့တော့အခုကျွန်တော်တို့ကတကူးလာခွေရလာမယ့်29ရက်နေ့အဲ့တော့ယင်မြမလာဇန်တရက်နေ့ကစုံလာဇန်တရက်နေ့ကအင်္ဂလိပ်လို၄လပိုင်း30ရက်နေ့ပါကျွန်တော်ကြွတင်းပြီးပြောထားတာ၄လပိုင်း30ရက်နေ့ကြာရင်မနေ့စောစောမှာမေတ္တာသို့ရွတ်ပြီးတဏှာသွေးမယ်ပြီးရင်ပတ်စံကိုတဏှာလူးမယ်ဘကောကွက်တလို့ပဲပတ်စံလေးကိုလက်ပေါ်တင်မယ်အဲလူးလိုက်မယ်နောက်တစ်ရက်လက်ပေါ်တင်မယ်လူးလိုက်မယ်ကိုယ်ရကလေးကိုထုံးတော့တယ်အမေလူလိုက်မယ်အဲ့ဒီပစံလေးကိုခြောက်သွားတဲ့အထိအဲစမ်းပွင့်ပါစေဤပစံကိုချစ်ကြသောပစံတွေအများကြီးလာပါစေပြန်ပြောမယ်နော်ပစံလေးကိုခြောက်အောင်လို့အဲ့ရောက်လေးထိအောင်တနခါလေးကပြောမယ်စမ်းပွင့်ပါစေဤပစံလေးကိုချစ်လို့ဤပစံစီကိုပစံတွေအများကြီးလာပါစေဤပစံလေးကိုချစ်ကြသောမေတ္တာရှိကြသောပစံတွေအများကြီးလာပါစေအတနခါလေးခြောက်သွားပြီအဘိဆံကိုပတ်စံကြီးထဲမှာထည့်ပြီးစောင်းနာမယ်ပတ်စံထဲမှာထည့်ပြီးစောင်းနာမယ်အဘိဆံကြီးစောင်းနာပြီးရင်ခொနည်းရဲ့အတွင်းထဲမှာအကြောင်းမျိုးစုံနဲ့အဘိဆံတော်ပတ်စံနေရောက်သွားမယ်ဒီပတ်စံထွက်မသွားဘူးပဲလို့ရတယ်နော်ဘယ်ဒီအောင်ထွက်မသွားဘူးလို့ရဲဆိုတော့နောက်လာလာဇန်တရက်နေ့အထိအဘိဆံကိုယ်စီမှာစောင်းထားရမယ်မသုံးရအောင်နော်မသုံးရအောင်နော်အဲ့တော့ခုနပြောတဲ့စမ်းပွင့်ပါစေဒီပတ်စံလေးကိုမေတ္တာရှိတဲ့ပတ်စံတွေအများကြီးရောက်လာပါစေဆိုတာအ ਨੇ ဆုံးတော့ခொနည်းခောက်တော့ပြီးရောခொနည်းခောက်တော့ပြီးရောပေါ့နော်အထက်ထက်ခါကပြောလဲရတယ်ဒီဘောမှာတနခါလေး၆တော်အထိပြောပတ်စံလေးစမ်းပွင့်ပါစေဒီပတ်စံလေးကိုတနခါလူပေးထားပြီလေစမ်းပွင့်အောင်တနခါလူပေးထားပြီစမ်းပွင့်ပါစေပြီးရင်အဲ့ပတ်စံလေးကိုပဲတရွယ်လုံးတော့အပြင်းမလူရပါဘူးဒီနားလေးနေလေဒီမှာတချမ်းဒီဘက်ကိမှာတချမ်းနော်နည်းနည်းလူဝင်ရတယ်နော်ပစံလေးအငွေဝင်တဲ့ flyer ထည့်ထားမှာပေါ့နော်အေးတီတာအကောင့် go အဲ့ဒီ idea နော်ပြီးရင်ဆက်ပြောပြမလို့အဲ့ဒါအဲ့တော့စမ်းပွင့်နေအဲ့ဒါဒါပေမဲ့အဲ့ဒီပစံကဟို flyer ထဲမှာထည့်ထားရမယ်ဒါပေမဲ့အပြင်သွားရင်အဆောင်ယူသွားရမှာအပြင်ထွက်ရင်ယူသွားရမယ်ဈေးသွားရင်လည်းယူသွားရမယ်ကိုကအလုပ်ကိုသွားရင်လည်းယူသွားရမယ်ကုမ္ပဏီကိုသွားရင်လည်းယူသွားရမယ်အရေးကြီးတဲ့ကိစ္စသွားပြောရင်ပွဲစားလို့လို့ပွဲစားညောင်းသွားပြောရင်လည်းယူသွားရမယ်ကိုကဒါကအဲ့ဒီသွားတာနဲ့လမ်းပေါ်ထွက်တာနဲ့လမ်းပေါ်မှာတွေ့တဲ့နော်ပစံတွေကဒီစမ်းပွင့်နေတဲ့ပစံတွေနောက်ကိုအုံးလိုက်လာလိမ့်မယ်။ဟုတ်ပါဗျာ။တနခါလူတာတဲ့မိမပြိုလေးကအိမ်ထဲမှာရင်အုံးနေရင်အဲသူ့ကိုကြိုက်တဲ့လူတွေကသူ့နောက်သူ့နောက်ပဲလိုက်လာမယ်။ तू ကလမ်းတလားပြည့်တဲ့အခါရောက်တော့သူ့နောက်ကိုမြစ်တာရှိတဲ့လူတွေလိုက်လာတာပေါ့နော်။အဲ့တော့ကိုငွေကစမ်းပွင့်ပြီ။တနင်္လာနေ့သို့မဟုတ်လာဇန်းတရက်နေ့မှာတနခါလူပြည့်လိုက်တဲ့စမ်းပွင့်ပြီ။အဲ့တော့အခုလာမဲ့နော်တနင်္လာနေ့ဆိုရင်စလူလို့ရပြီလေ။တနင်္လာဆိုစလူလို့ရပြီနော်။စားလို့ရပြီလူကြည့်မယ်လာစားတရနေကြနေလူကြည့်မယ်နော်နော်ဖုန်းတော့ကြောက်တယ်လေထဲလို့ရပါတယ်လို့နော်ဖုန်းတော့တနခါလေးလူတာပြိမယ်လူတာပြီးတော့အဲ့ပစံကိုမတုံးပြရဘူးအပြင်ထွက်ရင်ယူယူသွားမယ်ပေါ့နော်မတုံးပြအောင်ပြင်ထွက်ယူသွားမယ်စွန်းနေစွန်းနေဟောပေါ့နော်ဒီတဲ့တိတိကျကျလှုပ်ချင်တယ်ဆိုဗျာတနင်္လာနေ့ကျရင်ပစံသစ်ခလေးယူခဲ့ကျွန်ဒီမှာမိုင်းထားတဲ့တနခါလေးလူပြိမယ်နောက်ဆုံးပိတ်နော်လာစားတရနေ့အင်္ဂလိပ်လို30ရက်နေ့ပတ်စံအသစ်တွေယူလာခဲ့ကျွန်တော်အဲ့ဒါလေးကိုရှေ့မှရင်လုတ်ပြပေးမယ်ကျွန်တော်ဗီဒီယိုကမ်းမှာတင်းနေအားနဲ့ဆရာခန့်ဒီအချိန်မှာဗီဒီယိုမေးရသူတွေလည်းရှိတယ်ပတ်စံဝင်တာပဲဝင်ပါဘောလို့ကျွန်တော်မှာစမ်းပွင့်တဲ့ပတ်စံလေးဆောင်းလာတာဟာအဲ့ဒါပြုတ်ပြလေးဆိုလို့နီးစားတဲ့လူတွေပြုတ်ပြတယ်ဟာသူတို့ကလည်းဟာဆရာကျွန်တော်ပတ်စံလေးကတော်တော်စမ်းပွင့်တာပဲဘလို့ဘလို့မျိုးအဆင်ပြေတယ်ပေါ့နော်အခုလာမယ့်ဒင်းနာလေးလုတ်လို့ရပါတယ်လာမယ့်လာစမ်းတရက်နေ့လုတ်လို့ရပါတယ်နော်ထပ်ပြုတ်ပြမယ်နော်အလုံးချစ်ဖွယ်ကောင်းသောတမိပြိုလေးရှိရင်ရောက်ခမတော်ခြင်းသူတွေဝိုင်းဝိုင်းလဲတယ်လို့ပဲစမ်းပွင့်နေတဲ့အလုံးချစ်ဖွယ်ကောင်းသောပစံလေးတွေရှိနေရင်ပစံလေးတွေရှိနေရင်ပစံတွေကကိုယ့်စီကိုဝိုင်းဝိုင်းလဲပြီးတော့ကိုယ့်လက်ထဲကိုရောက်လာပါလိမ့်မယ်နော်အဘမင်းသိန်ခပြောပြတဲ့စကားတစ်ခုရှိပါတယ်ငွေရဟိတ်ကောင်ကြီးခြေလေးချောင်းနေกว่าတယ်သူ့နောက်ကိုကိုလိုက်ရပြီဆိုရင်လည်းဖက်ဖက်ကိုမောပြီးတော့မင်းဝယုံသုံးကားကိုဖြစ်ကောင်းသူ့ကိုမမိဘူးတဲ့အေးမင်းရငွေရကိုနောက်ကိုလိုက်ပြီဆိုရင်လည်းပဲမင်းပြေးလို့ကိုမလွတ်တော့ဘူးတဲ့ငွေရမင်းကို့ဘောမှာကို့စီကိုဝန်းနှိုင်းကိုမှီသွားတာပဲတဲ့အဲ့တော့
လူတိုင်းလူတိုင်းငွေကြေးရှာဖွေရပါတယ်အခုချိန်ဆိုပိုကြိုးစားကြရတာပေါ့နော်အခုကြိုးစားတာပေါ့ကျွန်တော်ဒီအစီအစဉ်လေးဟာခုနှစ်သားမီအားလုံးတကယ်အကျိုးရှိဖို့နဲ့တကယ်စိတ်ချမ်းသာရှိဖို့လို့ပါလို့နော်အဲ့တော့ငွေဆိုတာကနိုင်ငံခြားမှာဆိုရင်တော့ဥပမာဆိုဘတ်ငွေရှိတယ်နောက်ကပေါ့နော်ဒေါ်လာတို့နော်စသဖြင့်ယွမ်တို့စသဖြင့်ရှိတယ်ပေါ့နော်ရှိတယ်အဲ့တော့အဲတစ်ဆင့်ပြောပြမယ်နော်ဒေါ်မှာတန်းတန်းမြင့်အကောင်အဲ့တော့အဲ့ပစံလေးကဖလားလိုက်ထတာကိုရတယ်အပြင်ထွက်ရင်အဲ့ပစံလေးယူသွားမယ်အပစံလေးအရာလေးပါရင်အပြင်ရောက်တယ်ဆိုတာနဲ့အပစံကိုကြိုက်တဲ့ပစံလေးကလာဥမာဈေးဆိုင်သွားဝယ်တယ်အာဘယ်လိုမျိုးလဲ short ပေးတာမျိုးတို့ပေါ့နော်အာ short ပေါင်းလို့ဈေးစင်အဲ့ပစံလေးပါရင်ဟိုဘက်က short ကိုပေးတယ်အဲ့လိုမျိုးအာပစံရဖို့ကိစ္စမျိုးဆိုရင်ရထားတယ်ပေါ့နော်အာလာရောင်ခန်းတဲ့ပစံလေးဆိုပိုကောင်းပါတယ်လို့နော်လာပြီးနေမှာလာရောင်ခန်းတဲ့ပစံလေးဆိုပိုကောင်းပါတယ်လို့လွတ်လို့ရတယ်လို့နော်နှစ်ခါလို့နှစ်ရက်လောက်ရမှာပါလို့ပစံများများရှိရတယ်ကများများလုပ်ပေါ့9000တန်တရွဲ့1000တန်တရွဲ့1000တန်တရွဲ့အဲ့လိုမျိုးလုပ်ပေါ့နော်တင်းနာလေးမှာတရွဲ့လုပ်ထားတယ်နောက်လာစံတရွဲ့လုပ်တယ်လုပ်လို့ရတာပေါ့နော်တင်းနာလေးတိုင်းနဲ့တနက်ခါလုပ်ပြီးဆောင်လို့ရတာပေါ့လုပ်ကြည့်ရကျွန်တော်ကတော့ဘီနေငန်းမှာပစံလေးတရွဲ့လုပ်ပြီးတင်းနာလေးလုပ်ချတာလေဟာထူးဆန်းနေဟာအော်နော်ထူးဆန်းနေထူးဆန်းဘလို့ထူးဆန်းနေပေါ့ဥပမာဆိုပါစို့ပေါ့ဗျာအာဒါတော့ဥပမာဟိုကျွန်တော်အင်းစိန်ကဟိုအဲ့တဲ့တယောက်ဆိုပါမလည်းမမျောလေးမအိမ်ရောက်ပါလို့ပတ်စံလေးလာလို့ဘယ်လိုလဲပတ်စံ2သိန်းနဲ့ဩတဲထူးဆန်းပါလားငါပတ်စံလေး2ရွက်ကိုတနက်ခါလုပ်ပြီးလိုက်တာဒီကောင်ကိုကြိုက်တဲ့ကောင်လေးရောက်လာပြီပဲပေါ့နော်ကြိုက်ကောင်ရောက်လာအဲ့တော့ပြည့်ညင်ရလို့ဓာတ်တို့အတိပဲလို့ဆိုတာတွေကစူးတယ်စွန်းတယ်တကယ်လည်းအကျိုးရှိတယ်အပမင်းသင်္ကန်းစီမှာပညာရည်တွေတော်တော်များများပါလဲသူကအစီရင်နေဓာတ်တွေပညာတွေအများကြီးပါတယ်ဥပမာဆိုပါစို့ပေါ့နော်စီယိုရေချိုစီယိုမီလုံစဘာတောင်းလို့ပုံချမ်းသာတဲ့တက်စင်တာပဲပေါ့ငိုစတဲ့အခါပေါ်တာပေါ့နော်စိုင်းကော်လို့ခြုံပေါ်ရောက်အာသူများမကောင်းကြံနေကိုကောင်းနေဘူးဒီမှရစတရားဖြစ်ပေါ့နော်အာပြားဆွဲတဲ့မုတ်စိတ်တို့မုတ်စိတ်ပြားဆွဲအာစီပွားရေးဘလောက်ကောင်းနေဒါပြည့်တဲ့အလုံးတီးပြီးသားအကြောင်းရည်ပဲအခုစီစဉ်နေရတော့လူမှစမ်းပွင့်လူတွေဝိုင်းဝိုင်းလဲတယ်ငွေမှစမ်းပွင့်နော်ငွေတွေဝိုင်းဝိုင်းလဲတယ်โอเคအဲ့တော့မိတ်ဆွေများတို့ပတ်စံလေးကိုတနခါလူပေယုံလေးနဲ့ငွေစမ်းပွင့်ပြီးကိုနားမှာငွေတွေဝိုင်းဝိုင်းလည်နေမဲ့အစီအစဉ်လေးကိုတကယ်ယုံကြည်စွာနဲ့တကယ်ဆောင်ရွက်ကြည့်လိုက်စမ်းမှာအလွန်အကျိုးထူးတာကိုလက်တွေ့သိရပါလိမ့်မယ်နော်ကဲအဲ့တော့အဲ့ပစံလေးကနောက်လာလာဆိုင်ရောက်သွားပြီပေါ့နော်နောက်လာလာဆိုင်ရောက်သွားပြီနောက်လာလာဆိုင်ရောက်သွားပြီအဲ့လိုလာဆိုင်ရောက်သွားပြီဆိုရင်နောက်ထပ်အသစ်တွေလုပ်ပေါ့နောက်ထပ်အသစ်တွေလုပ်ဟိုပစံကတော့လှူတဲ့တန်းနေနေမှာသုံးလိုက်ပေါ့နော်လှူတဲ့တန်းနေနေမှာသုံးလိုက်ပေါ့ဥမာဖျားပန်းဝယ်တဲ့ထဲလိုပါလို့သုံးလိုက်ပေါ့နောက်ထပ်အသစ်တွေနဲ့ထပ်လုပ်ပေါ့ကျွန်တော်လာစမ်းတရားနေတိုင်းလုပ်ပါတယ်တပတ်ကိုတစ်ချိန်တင်းနာနေတိုင်းလုပ်ပါတယ်ကျွန်တော်မိတ်ဆွေများလည်းတင်းနာနေတိုင်းเนาะတင်းနာနေတိုင်းနောက်ကလာစမ်းတရားနေတိုင်းအဲကိုယ်စီမှာစမ်းပွင့်တဲ့ငွေလေးစီးရင်ထားပေးခြင်းအပြင်ငွေတွေဝိုင်းဝိုင်းလဲပြီးတော့ချမ်းသာကြသောငွေတွေဝိုင်းဝိုင်းလဲပြီးတော့ဘယ်ခက်ခဲမဆိုဖြစ်ရှင်းနိုင်သောငွေတွေဝိုင်းဝိုင်းလဲပြီးတော့အဆအဆအရာရာကိုအောင်မြင်နိုင်သောတော်တော်များများဖြစ်ကြပါစေလို့ဆန္ဒပြုရင်းနဲ့ကျွန်တော်ဒီနေ့ညလက်ဆောင်အဖြစ်ငွေတွေဝိုင်းဝိုင်းနေတဲ့အစီရင်ကောင်းလေးကိုလက်ဆောင်ပါလိုက်ပါတယ်နော်